အဲ့တော့မြန်မာပြည်သူတွေအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ကတော့သတင်းတော့ရှိုင်းအောင်ပဲဖြစ်ပါတယ်ဒီကနေ့မှမှမန္တလေးမြို့မဟာမုနိဖျားကြီးရှင်မြေတော်မှာရောက်ရှိနေတာပဲဖြစ်ပါတယ်အေးဘွဲ့ရဲ့ဖန်ဆီးခြင်းကိုခံရတဲ့တမတော်သားတွေရဲတပ်ဖွဲ့ဝင်တွေနဲ့ရဲသားပြည်သူတွေအများဆုံးပြန်လည်လွတ်မြောက်ဖို့အတွက်ရဲဝန်ထမ်းမိသားစုပရာဟိတအဖွဲ့တွေကနေပြီးတော့ဥဆောင်ပြီးတော့စူတောင်းဝင်းနဲ့တောင်းဆိုပွဲတွေပြုလုပ်သွားမှာပဲဖြစ်ပါတယ်ဒီလိုရတဲ့ရွေးကြကျွန်တော်တို့ရခိုင်ပြည်နယ်မှာဟိုရခိုင်တောင်ရံသူအေးတပုံတွေရဲ့ဖန်ဆီးချစ်ခံရတဲ့နိုင်ငံဝန်ထမ်းတွေနောက်ပြီးအပြစ်မဲ့ပြည်သူတွေခုချိန်ထိမလွတ်သေးရည်အများကြီးရှိနေတယ်။ဆိုတော့သူတို့ကိုကျွန်တော်တို့ကအများဆုံးပြန်လဲလွတ်မြောက်စေခြင်းနဲ့ဘေးရန်နဲ့ကင်းစေခြင်းနဲ့အဓိကကျွန်တော်တို့ခုဖြစ်နေတဲ့ပြဿနာဟိုမဆိုင်တဲ့ဂျားရက်ပြည်သူတွေပါဒီဖန်ဆီးထိန်းသိမ်းခြင်းကိုခံနေရတယ်ပေါ့။အဲ့ဒါကိုကျွန်တော်တို့ကဒီကနေပြမြစ်တာဖို့ဆူတောင်းပေးတယ်သူတို့အများဆုံးလွတ်မြောက်ပါစေအန်နဲ့ကင်းပါစေပေါ့။အဲ့ဒီရွေးချယ်ပါ။ဤခုကျွန်တော်ဒီလိုလေးလှုပ်လိုက်တယ်ဆိုရင်တော့ဟိုဒါဆိုကျွန်တော်နဲ့မဆိုင်ဘူးကျွန်တော်ရခိုင်မှာနေတာမဟုတ်ဘူးလေเนาะကျွန်တော်နိုင်ငံဝန်ထမ်းမဟုတ်ဘူးဒီလိုလေးကျွန်တော်ပြည်သူတွေကနေပြီးတော့ဒီနိုင်ငံဝန်ထမ်းတွေအတွက်ဒီလိုလေးဆူတောင်းပေးလိုက်တဲ့ဆိုရင်တော့သက်ဆိုင်ရာအာဏာရှိတဲ့တာဝန်ရှိတဲ့လူတွေသိသွားလိမ့်မယ်လို့ထင်ပါတယ်ဗျအန်တီရခိုင်ကိုတားတာဝန်ကြတယ်ကတုံးဖြစ်တွင်မှာအန်တီတားဝန်မတွေ့ခဲ့ရပါဘူးတတိယခုတတိယကြတော့ပါအန်တီဒါလီဒီနေ့စွန်28ရက်ရှိပါပြီအန်တီရင်ထဲမှာပူလောင်ပြီးတော့အန်တီတို့မိသားစုတစ်မျိုးလုံးနဲ့မိလောင်တဲ့အတွင်းတို့ရင်ထဲမှာခံစားနေရတော့ပါသေးတယ်မင်းအဲ့ဒါကြောင့်မလို့အန်တီဒါလီကိုကယ်ပေးပါလို့သူနဲ့အဖွဲ့အစည်းအလုံးဖန်ခံတဲ့ကလေးတွေအလုံးတိတ်ညာတော့အဖြစ်ကယ်ပေးပါလို့နိုင်ငံရဲ့အကြီးကဲဖြစ်တဲ့အလုံးဝအနေစိတ်ထဲမှာတအားခံစားနေရလို့ပြေဆောင်ကမပြောတတ်ပေမဲ့တော့အောင်ဆန်းစုကြည်ကတနာခံပါလေတမနာကြီးဝင်းမြင့်နဲ့အန်တီကဒီတရားနေပြီးတော့တားလီနဲ့ဖမ်းထားတဲ့လူတွေအတွက်ကိုတနာခံပါလေပူချုံချင်းမယုံလဲကဲပြီးပါတော့အန်တီကတနာခံပါလေတမီရောရင်အန်တီရင်ထဲမှာတအားပူလောင်နေတာပါဒီနေ့လာဝင်းရံပြစ်တဲ့အကြောင်းရင်းကတော့ဒါကိုယ့်ရဲ့တက်ဖက်ဝင်ဒါမိသားစုဝင်တယောက်အနေနဲ့ပေါ့နော်ဒါကိုလှုပ်ဖို့ကြိုင်ပတ်တည်အတွက်ဒါလူသားချင်းစာနာတယ်နောက်ဘာပဲပြောပြောဟိုအရန်လဲစိတ်မကောင်းဖြစ်ရတယ်ပေါ့နော်အဲ့ဒီအတွက်ဒါကိုတက်ဖွဲ့ဝင်အချင်းချင်းကိုချင်းစာတဲ့စိတ်တနာတဲ့စိတ်နော်အဖက်ဖက်ကဒါဘာပဲဖြစ်ဖြစ်ဝိုင်းတိုင်းရင်းသားတွေအားလုံးနဲ့ဒါနိုင်ငံတော်အတွက်အလုပ်လုပ်နေတဲ့တက်ဖွဲ့ဝင်နော်အဖွဲ့ဝင်ပေါ့နော်ဘယ်လိုခေါ်မလဲဌာနဆိုင်ရာအဖွဲ့အစည်းတွေအားလုံးအတွက်ဒါစိတ်မကောင်းဖြစ်ချင်များစွာနဲ့လာရောက်ဝင်ရင်ဖြစ်တယ်ဆူတောင်းရင်ဖြစ်တယ်